မင်္ဂလာပါခင်ဗျာကျွန်တော်ကဒီသင်ခန်းစာလေးမှာဆိုရင်တော့ Adobe PageMaker အသုံးပြုတဲ့သူတိုင်းကြုံတွေ့ရတဲ့ error လေးတွေကိုကျွန်တော်ဒီသင်ခန်းစာလေးမှာဖြေရှင်းပြပေးသွားမှာဖြစ်ပါတယ်ကိုကအခုမှ PageMaker software ကိုစပြီးတော့လေ့လာနေတာပဲဖြစ်ဖြစ် Adobe PageMaker ကိုကောင်းကောင်းအသုံးမပြုတတ်နေသေးတာပဲဖြစ်ဖြစ်ကျွန်တော်အခုပြပေးမယ့်နည်းလမ်းလေးတွေက PageMaker အသုံးပြုသူတိုင်းကြုံတွေ့ရတဲ့အခက်အခဲလေးတွေဖြစ်ပါတယ်ဒါလေးတွေကိုလက်တွေ့ပြပေးဖို့ရာအတွက် Adobe PageMaker software လေးတစ်ချက်လောက်ဖွင့်လိုက်ပါမယ်Adobe PageMaker software ပွင့်လာပြီဆိုရင်တော့အခုလိုမျိုးကျွန်တော်တို့ကဘောက်လေးတွေကြာနေတယ်ဆိုရင်တော့ဒီရဲ့ဘောက်တွေကကျွန်တော်တို့မလိုအပ်သေးတာဖြစ်တဲ့အတွက်ကလို့နဲ့ကျွန်တော်တို့ပိတ်လိုက်လို့ရပါတယ်ဒီရဲ့သင်ခန်းစာလေးမှာကျွန်တော်ကနမူနာလေးတွေပြပေးမှာဖြစ်တဲ့အတွက်စာရွက်လေးအသစ်တစ်ရွက်ခေါ်လိုက်ပါမယ်ဒါကြောင့်ကျွန်တော်တို့ file နဲ့ကနေပြီးတော့မှ new ဒါမှမဟုတ် keyboard shortcut နဲ့ control နဲ့ N နဲ့ကိုနှိပ်ပြီးတော့မှ Adobe PageMaker ထဲမှာစာရွက်အသစ်တစ်ရွက်ကျွန်တော်တို့ခေါ်လိုက်လို့ရပါတယ်ဒီရဲ့ document setup ဆိုတဲ့ဘောက်လေးထဲမှာကိုယ်အသုံးပြုမဲ့စာရွက် site လေးတွေရွေးချယ်ပေးရမှာဖြစ်ပါတယ် page site ဆိုတဲ့နေရာလေးမှာကျွန်တော်ကတော့နမူနာပြပေးမှာဖြစ်တဲ့အတွက် A4 စာရွက်လေးပဲယူလိုက်ပါမယ်orientation ဆိုတဲ့နေရာလေးမှာတော့စာရွက်ကိုကအထောင်လိုက်လိုချင်တယ်ဆိုရင်တော့ရွေးပေးထားရမယ်တကယ်လို့ကိုကအလဲလိုက်လိုချင်တယ်ဆိုရင်တော့ white ကိုကျွန်တော်တို့ရွေးပေးထားရမှာဖြစ်ပါတယ် option ဆိုတဲ့နေရာလေးမှာတော့သူက double size ဆိုတဲ့နေရာမှာအမှန်ချစ်လေးဝင်နေတယ်ဆိုရင်တော့သူကစာရွက်တွေခေါ်တဲ့အခါမှာနှစ်ရွက်တစ်ရွက်သူကပြပေးနေမှာဖြစ်ပါတယ်ကျွန်တော်ကတော့ဒီမှာကစာရွက်လေးတွေကိုတရွက်ချင်းပဲလိုချင်တာဖြစ်တဲ့အတွက် double size မှာအမှန်ချစ်လေးဖြုတ်ခဲ့ပါမယ်number of page တဲ့စာမျက်နှာအရေအတွက်ကျွန်တော်တို့ဘယ်နှရွက်ခေါ်ချင်တာလဲကျွန်တော်ကတော့ဒီမှာကနမူနာအနေနဲ့စာမျက်နှာ10မျက်နှာလောက်ခေါ်လိုက်ပါမယ်10လို့ရိုက်ထည့်လိုက်တယ် step page စာမျက်နှာ1ကနေပြီးတော့စပြီးတော့မြင်စေချင်တာဖြစ်တဲ့အတွက်1လို့ပဲထားခဲ့လိုက်ပါတယ်margin ကိုတော့ကျွန်တော်တို့ကစာရွက်ရဲ့ဘေး margin အကွာအဝေးလေးတွေကိုတော့ကိုယ့်ရဲ့စိတ်တိုင်းကြကျွန်တော်တို့ထားခဲ့လို့ရပါတယ်ကျွန်တော်ကတော့ဒီမှာကနမူနာအနေနဲ့ပြပေးတာဖြစ်တဲ့အတွက်ပတ်နဲ့ 0.5c လေးပဲကျွန်တော်ထားခဲ့လိုက်ပါတယ်ဒါလေးတွေအားလုံးကျွန်တော်တို့ရွေးချယ်ပြီးသွားပြီဆိုရင်တော့ okay လေးနှိပ်လိုက်တာနဲ့တပြိုင်နက် Adobe PageMaker software ထဲမှာကျွန်တော်တို့စာရွက်လေးရောက်ရှိလာတာကိုတွေ့ရပါတယ်လက်ရှိခေါ်ထားခဲ့တဲ့စာမျက်နှာအရေအတွက်ကကျွန်တော်တို့စာမျက်နှာ10ရွက်ကျွန်တော်တို့ခေါ်ခဲ့တာကိုတွေ့ရပါတယ်ဒီတော့ကျွန်တော်တို့ဒီရဲ့သင်ခန်းစာလေးမှာက Adobe PageMaker အသုံးပြုသူတိုင်းကြုံတွေ့ရတဲ့ error လေးတွေကိုဖြေရှင်းပြမှာဖြစ်တဲ့အတွက်ကျွန်တော်တို့အဓိကအဖြစ်တော့ဒီရဲ့ဘောက်တွေကျွန်တော်တို့အဖြော့အတက်လုပ်တဲ့နီလန်လေးတွေဖြစ်ပါတယ်တခါတလေမှာကိုက PageMaker ထဲမှာရှိတ်လေးတစ်ခုခုလောက်ဆွဲလိုက်တယ်အဲ့ဒီရှိတ်ကိုကျွန်တော်တို့ကကာလာအရောင်လေးတွေဖြည့်ဖို့ရာအတွက်အလွယ်တကူကျွန်တော်တို့ကကာလာဘောက်လေးခေါ်တဲ့အချိန်မှာကျွန်တော်တို့ဒီရဲ့ကာလာဘောက်ကပျောက်နေတတ်ပါတယ်တကယ်လို့ဒီရဲ့ကာလာဘောက်ပျောက်နေတဲ့အတွက်ကျွန်တော်တို့ကရှိတ်တွေဆွဲလိုက်ပါတယ်အရောင်တွေဖြည့်တော့မယ်ဆိုရင်ကျွန်တော်တို့ဘယ်ကနေသွားပြီးတော့မှဖြည့်ရမှန်းမသိဘူးဖြစ်နေပါတယ်ဒါကြောင့်အဲ့ဒီရဲ့ကျွန်တော်တို့ကာလာဘောက်လေးတွေပျောက်နေတာတွေပြီးရင်ကျွန်တော်တို့ကဒီဘက်ဘေးလေးမှာ2ဘောက်လေးကျွန်တော်တို့ပါတယ်အဲ့ဒီ2ဘောက်ကလည်းတစ်ခါတလေမှာကျွန်တော်တို့ပျောက်နေတတ်ပါတယ်ပြီးရင်နောက်ထပ်ကျွန်တော်တို့ဒီအောက်မှာရှိနေတဲ့ control plate ဘောက်လေးကလည်းတစ်ခါတလေမှာကျွန်တော်တို့ပျောက်နေတတ်ပါတယ်ဒီလိုမျိုးကျွန်တော်တို့ကဘားတန်းနေအဖြုတ်အတက်မလုပ်တတ်ဘူးဆိုရင် PageMaker software ကသုံးရတာကျွန်တော်တို့တော်တော်တိုင်ပတ်တာကိုကျွန်တော်တို့တွေ့ရပါတယ်ဒါကြောင့်ဒီရဲ့ဘားတန်းလေးတွေအဖြုတ်အတက်လုပ်တဲ့နီလန်လေးတွေကိုကိုယ်တိုင်သိရှိနားလည်ထားမှအဆင်ပြေမှာဖြစ်ပါတယ်ဒီရဲ့သင်ခန်းစာလေးကကျွန်တော်လွန်ခဲ့တဲ့တစ်နှစ်ကျော်လောက်တုန်းကလည်းတခါသင်ပေးခဲ့ဘူးတယ်ပေါ့နော်ဒါပေမဲ့ကျွန်တော်တို့အခုရက်ပိုင်းမှာကျွန်တော်စီကိုလာပြီးတော့မှ PageMaker နဲ့ပတ်သက်ပြီးတော့အခုလိုမျိုးဘားလေးတွေအဖြုတ်တက်လုပ်တဲ့နီလန်လေးတွေမသိကြတဲ့အတွက်မေးလာကြတာလေးတွေ့ရတဲ့အတွက်ကျွန်တော်ဒီရဲ့သင်ခန်းစာလေးကိုပြန်လည်ပြီးတော့မှမျှဝေပေးလိုက်တာဖြစ်ပါတယ်ဒီတော့ကျွန်တော်တို့က PageMaker ထဲမှာစာရိုက်ဖို့ရာအတွက်ဆိုရင်ကျွန်တော်တို့2ဘောက်ကနေပြီးတော့မှတိုက်2လေးကျွန်တော်တို့ခေါ်လိုက်တယ်ပြီးပြီဆိုမှအောက်မှာရှိနေတဲ့ကျွန်တော်တို့ဖောင်ပြောင်းတဲ့နေရာလေးမှာကိုယ်အသုံးပြုတဲ့ဖောင်လေးကိုပြောင်းပြီးတော့မှကျွန်တော်တို့စာတွေရိုက်ရတယ်ပေါ့နော်ဒီတော့ကျွန်တော်တို့ကစာရေးဖို့ရာအတွက်2ခေါ်ဖို့ရာအတွက်ဆိုရင်လည်းဒီရဲ့2ပေါက်လေးကကျွန်တော်တို့ပြောင်းနေတယ်ပြီးရင်ကျွန်တော်တို့ဒီအောက်မှာဖောင်နေရွေးဖို့ရာအတွက်လည်းကျွန်တော်တို့ဒီရဲ့ control plate ဒီပေါက်လေးကပြောင်းနေတယ်ဆိုရင်ဖောင်နေလဲကျွန်တော်တို့ရွေးလို့ရမှာမဟုတ်တော့ဘူးစာတွေရေးရတာလည်းကျွန်တော်တို့သိပြီးတော့အဆင်ပြေမှာမဟုတ်တော့ပါဘူးဒါကြောင့်ကျွန်တော်တို့ဒီရဲ့ဘားတန်းလေးတွေကိုအဖြုတ်အတက်လောက်တာလေးတွေကိုကိုယ်တိုင်နားလည်အောင်ကျွန်တော်ဒီရဲ့သင်ခန်းစာမှာသင်ကြားပေးမှာဖြစ်ပါတယ်အရေးစားအနေနဲ့ကျွန်တော်တို့ဒီဘက်ဘေးမှာရှိနေတဲ့ကာလာဘောက်ကိုအဖြုတ်အတက်လုပ်တဲ့နီလန်လေးကနေစပြီးတော့မှကျွန်တော်သင်ကြားပေးသွားပါမယ်အခုဒီဘက်ဘေးမှာကျွန်တော်တို့ကကာလာဘောက်လေးမရှိတော့တာဖြစ်တဲ့အတွက်ပြန်ဖော်ချင်တယ်ဆိုရင်တော့အပေါ်မှာရှိနေတဲ့ကျွန်တော်တို့ဘားတန်းကနေပြီးတော့မှ Windows ဆိုတဲ့ထဲကိုဝင်ပေးရပါတယ်ဒီ
ဒီထဲကနေပြီးတော့မှကျွန်တော်တို့ဒီမှာ show color ဆိုတာလေးကိုကျွန်တော်တို့နှိပ်လိုက်တယ်ဆိုရင်အခုလိုမျိုးကျွန်တော်တို့ color ဘောက်လေးထွက်လာတာကိုတွေ့ရပါလိမ့်မယ်ဒီလိုမျိုးဘောက်လေးထွက်လာပြီဆိုမှကျွန်တော်တို့ဒီမှာ2ဘောက်ထဲကနေပြီးတော့ rectangle shape တစ်ခုခုကိုကျွန်တော်တို့ယူမယ်ပြီးပြီဆိုမှကျွန်တော်တို့ color အရောင်လေးအလွယ်တကူဖြည့်လို့ရတော့မှာဖြစ်ပါတယ်ဒီကကျွန်တော်တို့ဘောက်ကိုပြောင်းနေလို့ window တွေကနေပြီးတော့မှ show color ဆိုတာနဲ့ကျွန်တော်တို့မခေါ်ချင်ဘူးဆိုရင်သူ့မှာ keyboard shortcut လေးနဲ့အသုံးပြုလို့ရပါတယ် keyboard ကနေပြီးတော့မှ control ရယ် J ရယ်ကိုကျွန်တော်တို့နှိပ်လိုက်တယ်ဆိုရင်အခုလိုမျိုးကျွန်တော်တို့ဘောက်လေးပြန်ပြီးတော့ပေါ်လာမှာဖြစ်ပါတယ် control J ကိုနောက်တစ်ချက်ထပ်နှိပ်မယ် color ဘောက်လေးကပျောက်သွားမှာဖြစ်ပါတယ် control J ကိုတစ်ချက်ထပ်နှိပ်ပါမယ် color ဘောက်လေးကပြန်ပေါ်လာတာကိုတွေ့ရပါလိမ့်မယ်ဒါကတော့ကျွန်တော်တို့ color ဘောက်အဖြော့တက်လုပ်တဲ့နီလန်လေးဖြစ်ပါတယ်ဒါဆိုနားလည်လောက်မယ်လို့ထင်တယ်ပြီးရင်နောက်ထပ်ကျွန်တော်တို့ဒီရက်ရှိမှာရှိနေတဲ့2ဘောက်လေးပျောက်နေရဲဆိုရင်တော့ window ထဲကိုဝင်ပြီးတော့မှကျွန်တော်တို့ဒီမှာ height 2ဆိုတာလေးကိုနှိပ်မိထားတယ်ဆိုရင်တော့ဒီမှာကျွန်တော်တို့2ဘောက်လေးကလုံးဝပျောက်သွားတာကိုတွေ့ရပါလိမ့်မယ်အကယ်၍ကိုက2တစ်ခုခုကိုအသုံးပြုဖို့ရာအတွက်2ဘောက်လေးပျောက်နေလို့ပြန်ပြီးတော့ for ချင်ပါတယ်ဆိုရင် window ထဲကနေပြီးတော့မှကျွန်တော်တို့ show 2ဆိုတာလေးကျွန်တော်တို့နှိပ်ပြီးတော့မှအလွယ်တကူပြန်ပြီးတော့မှ for လို့ရပါတယ်ပြီးရင်နောက်ထပ်ကျွန်တော်တို့ဒီအပေါ်မှာရှိနေတဲ့ပေတံဘားလေးရလည်းတခါတလေမှာကျွန်တော်တို့ပျောက်နေတတ်ပါတယ်တကယ်လို့ကျွန်တော်တို့ဒီရဲ့ပေတံဘားလေးပျောက်နေတယ်ဆိုရင်တော့ကျွန်တော်တို့ဒီမှာ view တွေကနေပြီးတော့မှကျွန်တော်တို့ ruler ဆိုတဲ့နေရာလေးမှာအမှန်ချင်လေးကျွန်တော်တို့ဖြုတ်ပေးရမှာဖြစ်ပါတယ်အခုဒီမှာ view တွေကနေပြီးတော့မှကျွန်တော်တို့ height ruler ဆိုတာလေးကိုနှိပ်လိုက်တယ်ဆိုရင်ပေတံဘားလေးကပျောက်သွားမှာဖြစ်ပါတယ်အကယ်၍ကိုကပြန်ပြီးတော့မှ for ချင်တယ်ဆိုရင်တော့ view တွေကိုပြန်ပြီးတော့ဝင်ပါမယ်ပြီးရင်တော့ကျွန်တော်တို့ show ruler ဆိုတာလေးကိုနှိပ်လိုက်တယ်ဆိုရင်ပေတံဘားလေးကျွန်တော်တို့ပြန်ပြီးတော့ပေါ်လာတာကိုတွေ့ရပါလိမ့်မယ် keyboard shortcut နဲ့အဖြော့တက်လုပ်ချင်တယ်ဆိုရင်တော့ keyboard ကနေပြီးတော့မှ control နဲ့ R နဲ့ကိုတစ်ချက်နှိပ်ရင်ပေတံဘားကပျောက်သွားမယ် control နဲ့ R နဲ့ကိုကျွန်တော်တို့ကနှိပ်လိုက်တယ်ဆိုရင်ပေတံဘားလေးကပြန်ပြီးတော့မှပေါ်လာမှာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့ဒီထိနားလည်လောက်မယ်လို့ထင်ပါတယ်ပြီးရင်နောက်ထပ်ကျွန်တော်တို့ဒီအောင်နားလေးမှာရှိနေတဲ့ control bloody ဘောက်လေးကလည်းအခုလောလောဆယ်ကျွန်တော်တို့ပျောက်နေပါတယ်ဒါလေးကိုပြန်ပြီးတော့မှဖော်ဖို့ရာအတွက်ဆိုရင်တော့ window menu လေးကိုဝင်ပေးရပါမယ်ပြီးပြီဆိုရင်တော့ကျွန်တော်တို့ဒီထက်ကနေပြီးတော့မှ show control bloody ဆိုတာလေးကိုကျွန်တော်တို့တစ်ချက်လောက်နှိပ်ပေးလိုက်မယ်ဒါဆိုရင်တော့ကျွန်တော်တို့အခုဒီရဲ့ဘောက်လေးကပြန်ပြီးတော့မှရောက်ရှိလာတာကိုတွေ့ရပါလိမ့်မယ်ဒီဘောက်လေးရောက်လာပြီဆိုမှကျွန်တော်တို့ကဒီမှာ type 2လေးကိုခေါ်မယ်ကိုအသုံးပြုတဲ့ဖောင်းတွေကိုပြောင်းပြီးတော့မှစာရိုက်လို့ရမှာဖြစ်ပါတယ်တကယ်လို့ကျွန်တော်တို့ကဒီရဲ့ဘောက်လေးကပျောက်နေတယ်ဆိုရင်ဖောင်းတွေလည်းသွားပြီးတော့မှရွေးလို့မရတော့ဘူးဖောင်း site တွေလည်းကျွန်တော်တို့အကြီးအသေးတွေချိန်လို့ကျွန်တော်တို့အဆင်မပြေတော့ဘူးပေါ့နော်ဒါကြောင့်ဒီရဲ့ဘာတန်းလေးတွေကိုအဖြော့တက်ကိုယ်တိုင်းလောက်တက်အောင်တေချာလေးလိုက်ပြီးတော့မှတ်ထားပြီးမှကျွန်တော်တို့ရပါလိမ့်မယ်ဒီရဲ့ဘာတန်းလေးပြုတ်နေလို့ဆိုရင်တော့ကျွန်တော်တို့ window တွေကနေပြီးတော့မှ show control bloody ဆိုတာလေးနှိပ်လိုက်ပါမယ်ဒါအောင်မှကျွန်တော်တို့က window menu တွေကိုခဏခဏသွားပြီးတော့မှမဝင်ချင်ဘူးကိုက keyboard shortcut လေးနဲ့ပဲအလွယ်တကူမှတ်သားထားခြင်းနဲ့ဆိုရင်တော့ keyboard ကနေပြီးတော့မှကျွန်တော်တို့ control နဲ့ apostrophe ခလုတ်လေးနဲ့ကိုတစ်ချက်လောက်နှိပ်ပေးလိုက်ပါမယ်ဒါဆိုရင်တော့ကျွန်တော်တို့ပျောက်သွားပါမယ် control နဲ့ apostrophe ခလုတ်လေးကိုထပ်ပြီးတော့မှကျွန်တော်တို့နှိပ်ပေးလိုက်မယ်ဒါဆိုရင်တော့ဒီရဲ့ဘောက်လေးကျွန်တော်တို့ပြန်ပြီးတော့မှပေါ်လာတာကိုတွေ့ရပါလိမ့်မယ် apostrophe ခလုတ်ဆိုတာလေးကကျွန်တော်တစ်ချက်ပြပေးပါမယ်နော်ကျွန်တော်တို့ဒီမှာ control နဲ့ဒီရဲ့ခလုတ်လေးဖြစ်ပါတယ် enter ဘေးကကျွန်တော်တို့ဒီမှာ apostrophe ရိုက်လို့ရတဲ့ခလုတ်လေးဖြစ်ပါတယ်ဒီခလုတ်လေးနဲ့ control နဲ့ဒီခလုတ်နဲ့တွဲပြီးတော့မှနှိပ်လိုက်တယ်ဆိုရင်တော့ဒီရဲ့ control bloody ဘောက်လေးအဖြော့အတက်လောက်သွားတာကိုတွေ့ရပါလိမ့်မယ်ပြီးရင်နောက်ထပ်ကျွန်တော်တို့က PageMaker နဲ့စာစီစာရိုက်တွေပြုလုပ်တဲ့အခါမှာဒီမှာကျွန်တော်တို့စာရွက်ရဲ့ဘေး margin guideline လေးအခုလိုမျိုးကျွန်တော်တို့မိန်လေးပါတာကိုတွေ့ရပါတယ်တခါတလေမှာကိုကစာစီစာရိုက်လုပ်ရင်းနဲ့ keyboard shortcut တစ်ခုခုကိုလွှဲပြီးတော့မှနှိပ်လိုက်မိတဲ့အတွက်အဲ့ဒီ margin guideline လေးကလည်းတခါတလေမှာကျွန်တော်တို့လုံးဝပျောက်သွားတာမျိုးတွေကြုံရပါတယ်ဒီလိုမျိုးပျောက်သွားတယ်ဆိုရင်တော့ keyboard ကနေပြီးတော့မှ control နဲ့ semi column ခလုံးတွေကိုတစ်ချက်နှိပ်ပေးရမှာဖြစ်ပါတယ်အခုလောလောဆယ် control ရဲ့ semi column ရဲ့နှိပ်လိုက်တာနဲ့တပြိုင်နက်စာရွက်ထဲမှာကျွန်တော်တို့ margin guideline လေးကပျောက်သွားတာကိုတွေ့ရပါတယ်သူ့ကိုပြန်ပြီးတော့ for channel ဆိုရင်တော့ control နဲ့ semi column ခလုံးတွေကိုကျွန်တော်တို့ပြန်ပြီးတော့မှနှိပ်ပေးရမှာဖြစ်ပါတယ်ဒါကကျွန်တော်တို့ဒီမှာ control ကိုလက်ကဖိထားမယ်ဒီကကျွန်တော်တို့ semi column ခလုံးလေးကိုတစ်ချက်နှိပ်ပေးလိုက်တယ်ဆိုရင်တော့ကျွန်တော်တို့အခုဒီထဲမှာရှိနေတဲ့ margin guideline လေးကိုသူကအဖြော့တက်လောက်တဲ့ shortcut လေးဖြစ်ပါတယ်ဒါဆိုကျွန်တော်တို့အားလုံးနားလည်လောက်မယ်လို့ထင်ပါတယ်ပြီးရင်နောက်ထပ်ကျွန်တော်တို့ပို့ဆိုတာလေးကဒီရဲ့အပေါ်ဆုံးမှာရှိနေတဲ့ title bar ကို2 bar ဤပါတခါတလေမှာလုံးဝကျွန်တော်တို့ပျောက်သွားတာမျိုးတွေကျွန်တော်တို့ကြုံတွေ့ရပါတယ်
တကယ်လို့ကျွန်တော်တို့ဒီအပေါ်မှာရှိနေတဲ့ဘာတိုင်းကြီးကျွန်တော်တို့ပျောက်သွားတယ်ဆိုရင်တော့ utility menu တွေကိုကျွန်တော်တို့ဝင်ပေးရပါမယ်ပြီးပြီဆိုရင်တော့ plugin ဆိုတဲ့ထဲကိုဝင်ပေးရမယ်ဝင်ပြီးသွားပြီဆိုရင်တော့အောက်နားလေးမှာကျွန်တော်တို့ show height 2 bar ဆိုတဲ့နေရာလေးရှိပါတယ်ဒီနေရာလေးကို click တစ်ချက်ကိုလွှဲပြီးတော့မှနှိပ်လိုက်မိတဲ့အတွက်ဒီအပေါ်မှာကျွန်တော်တို့ title bar ကို2 bar ကြီးကလုံးဝကျွန်တော်တို့ပျောက်သွားတာမျိုးကျွန်တော်တို့ကြုံတွေ့ရပါတယ်ဒီလိုမျိုးကျွန်တော်တို့ပျောက်သွားတဲ့အတွက်ကိုက PageMaker ကိုအခုမှစပြီးတော့မှအသုံးပြုနေတဲ့သူ PageMaker ကိုကောင်းကောင်းမွန်မွန်အသုံးမပြုတတ်သေးတဲ့သူဖြစ်တဲ့အတွက်ဒီဘာတိုင်းပျောက်သွားတဲ့အခါမှာကိုယ့်အတွက်ကျွန်တော်တို့ဒီကြောင်တောင်ဖြစ်သွားနိုင်တယ်ပေါ့နော်ဒါကြောင့်ကျွန်တော်တို့ဒီရဲ့ဘာတိုင်းအကယ်၍ပျောက်သွားလို့ပြန်ပြီးတော့ဖော်ချင်တယ်ဆိုရင် utility တွေကနေပြီးတော့မှ plugin ဆိုတဲ့ထဲကိုပြန်ဝင်ပါမယ်ပြီးပြီဆိုရင်တော့အောက်နားလေးမှာရှိနေတဲ့ show height 2 bar ဆိုတာလေးကိုကျွန်တော်တို့နှိပ်ပေးလိုက်တယ်ဆိုရင်တော့အခုလိုမျိုးကျွန်တော်တို့ title bar ကို2 bar ကလည်းပြန်ပြီးတော့မှပေါ်လာတာကိုတွေ့ရပါလိမ့်မယ်ပြီးရင်ကျွန်တော်တို့နောက်ထပ် window တွေကနေပြီးတော့မှ plugin plugin ဆိုတဲ့ထဲကိုကျွန်တော်တို့ဝင်ပြီးတော့မှဒီထဲကနေပြီးတော့လဲကျွန်တော်တို့ဒီမှာ show picture plugin ဆိုတာနှိပ်လိုက်တယ်ဆိုရင်အခုလိုမျိုးကျွန်တော်တို့တက်ပုံလေးတွေအလွယ်တကူကျွန်တော်တို့ဆွဲပြီးတော့မှထည့်လို့ရတယ်ပေါက်လေးလဲပေါ်လို့ရတယ်ပေါ့နော်ပြီးရင်နောက်ထပ်ဒီထဲကနေပြီးတော့မှ window တွေကနေပြီးတော့မှ plugin plugin ဆိုတဲ့ထဲကိုဝင်မယ်ဒီထဲကနေပြီးတော့မှ show template plugin ဆိုတဲ့ထဲကိုကျွန်တော်တို့ဝင်လိုက်ရင်လဲကျွန်တော်တို့ဒီရဲ့ပေါက်လေးပြန်ပြီးတော့မှကျွန်တော်တို့ထွက်လာမယ်ပေါ့ဒါလေးတွေကတော့ကျွန်တော်တို့သိပ်ပြီးတော့မှတော့အသုံးမလို့ဒါပေမဲ့ကိုကဒီလိုမျိုးတွေကျွန်တော်တို့ပေါ်နေတာအဖြော့တက်လုပ်ချင်တယ်ဆိုရင်တော့ကျွန်တော်တို့ window menu တွေကိုဝင်ပြီးတော့မှအဖြော့တက်လုပ်နိုင်မှာဖြစ်ပါတယ်ဒါကတော့ကျွန်တော်တို့ Adobe PageMaker အသုံးပြုတဲ့သူတိုင်းကြုံတွေ့ရတဲ့ error လေးတွေဖြစ်ပါတယ်ဒါဆိုကျွန်တော်တို့အားလုံးနားလည်လောက်မယ်လို့ထင်ပါတယ်ကိုယ်လက်တွေ့လိုက်ပြီးတော့မှလေ့ကျင့်ကြည့်ပေးပါအကယ်၍ကိုယ်လေ့ကျင့်တဲ့အခါမှာမရတဲ့နေရာလေးတွေရှိတယ်ကျွန်တော်သင်ပေးတာနားမလည်လိုက်တဲ့နေရာလေးတွေရှိတယ်ဆိုရင်ကျွန်တော်ကိုပြန်ပြီးတော့မှမေးမြန်းပေးလို့ရပါတယ်အကယ်၍ကိုယ်လေ့ကျင့်ပြီးသွားပြီကိုလည်းအမှန်တကယ် PageMaker software ထဲမှာအခုလိုမျိုးဘားလေးတွေကိုအဖြော့တက်ကိုယ်လောက်တက်နေပါပြီဆိုရင်တော့ဒီသင်ခန်းစာရဲ့ comment လေးမှာ DONE done ဆိုပြီးတော့ရေးခဲ့ပေးပါအောင်ခင်ဗျာဒါမှကျွန်တော်သင်ပေးတဲ့သင်ခန်းစာတွေကိုဘယ်သူတွေကတော့အမှန်တကယ်လိုက်ပြီးတော့လေ့လာနေပါတယ်လေ့ကျင့်နေပါတယ်ဆိုတာလေးတွေကိုကျွန်တော်ကိုယ်တိုင်လည်းသိရအောင်လို့ပါအခုဒါဆိုရင်တော့ကျွန်တော်ဒီသင်ခန်းစာလေးကိုဒီမှာပဲရှင်းထားလိုက်ပါမယ်အားလုံးအဆင်ပြေကြပါစေခင်ဗျာ